Mimiro chusa se kwa miya se hato se vyato
สัมมาทาวิมัตตนาญาณิเลียนญาณสวาเมญญาณโตเจสุภิยะนิพพานโตเมญมาปุญไญจะติภิจาสิโยคิปราเซมังโดยอิติละตมาริปัญญา
Tế thà tao dạy trên nhà công đốc của ai ông biết bị đó. Ai ông ta nên xoa. Nó đang tao bỏ xin xoa nhà biệt nó nên đã. Rá chú bệnh nhân sĩ biến cả lại ông sẽ phải lưu đáng giả lệ. Rá chú lên bàn mì xin của tôi xin đi nhà cả đó. Giang gồm nhiều. Trả lạm nhiều nè. Tại vì ông chê dọn đi. Nó là cái mà chê tôi xin. Khá cái nhiên biết được quốc ta là mấy cái nhiên biết được cho sáng được à chỉ sử dễ chế được ta mới dễ là nhà cả nấy vì đó lưu đá sẽ cả phụ do cha chị em chụp bà đấy hạt ra bà lưu sinh như được thì em nhà sống nó xóa bó thân là hạ ra đá nạ hạ được mà cho nên đá hạ biển nó hạ gà mạ lưu đông với chất chào tính được lệ về Rabi với nhà sĩ biến lợi lưu đá sẽ cả phụ do có một phụ trả bà đấy. Ở đây bà lưu sĩ nhìn nhà này đặt đầu ạ. Nhà này nhà quê tí tí mà trẻ à ná, trẻ à tránh cho em làm giả với con nó. À lông đó à mê bà ní có mòn nằm mạ xuê đó miếu trời hợp thì tôi đó sẽ à lông đó à. Có những nhà Jesus hoa trai à bị trẻ à gà đó. Ni đà na vạ gà ta yêu ba lý đó. Bà rê sa tà mô bà rà khăn nè. Tế sa tà yêu ba lý đó. Khăn đà vạ gà ta yêu ba lý đó nè. Thả má kê ngà ni ba lý đó. Vì tàu dì mẹ. A thẻ gà rà nè maha tì gà. Maha tà dì mẹ tàn ba lý đó dù bù. A chê gà yu vi khó chá hạt lò. Khanda nyaya teti ya padesa tamaupa tendan teyaro itanan teyaro jiko maha chate vimana chate vi teya paishin jada muta tong loka chokcha ta venyu nya swabhya shinkura miya jiti khong nago ayu vidha Nam mô Tát Đa Tông Chế Yên Chế Nhìn Nhà Phía Bìa Khró Lai Chế Vá Ông Sư Nam mô Yeah.
Yeah.
เมตตาတော့ကိရိယာပုတ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တော့တရားဓမ္မများကိုအာယုန်တစ်ပါးဆက်မသွားပဲဆက်လက်နိုင်မှတ်သားနိုင်ကြပါပြီ။တွာလုံးယောဂီပေါင်းတော်ပေါင်းတို့တွာလုံးတော်မိမညီကမနမဆွေတော်မျိုးတော်များခန္ဓာဉာဏ်ရဝိပဿနာအလုပ်ကြိုးစားမဲ့ရပွားများအထုတ်ကြတယ်ဆိုတာဘာလို့ခြင်းလို့ပါလဲအဲ့ဒါနိဗ္ဗာန်လို့ခြင်းလို့လို့လည်းဖြစ်မယ်ပြီးတော့ခန္ဓာဉာဏ်ရဝိပဿနာအလုပ်ကြိုးစားမဲ့ရပွားများအထုတ်ကြတယ်ဆိုတာကဒါဘာလို့ကြတာလဲဆိုရင်ဥဒုဇဉ်နဲ့မှာရိယာနဲ့တော့တက္ကံဒီတာပြောပါအောင်ဘုရင်မြတ်ပါရိယာနေတို့တဏှာနေပါဘာလို့ဘုဒ္ဓဇင်နယ်ကနေပြီးတော့အရိယာနယ်ကိုတဏှာနေတာအဲ့တော့ဘုဒ္ဓဇင်နယ်ကနေအရိယာနယ်ကိုတဏှာတဲ့လူကိုလုတ်တဲ့နေရာမှာဒီဘုရားရှင်ကိုရောင်မြတ်ကြီးကအဓိပတိ၃ပါးလက်ကင်ထားရမယ်တဲ့ဘာ၃ပါးလက်ကင်ထားအဓိပတိ၃ပါးလက်ကင်ထားအဲ့တော့ဒီ၃ပါးလက်ကင်ထားကျမသာလည်းရဲ့ယောဂီတို့ဘုန်းကြီးတို့လိုအပ်တဲ့လိုချင်တဲ့နိဗ္ဗာန်အရိယာဖြစ်နိုင်မယ်လို့ဆုံးကြเนาะမှန်ပါပါအဲ့တော့အဓိပတိ၃ပါးတဲ့အဲ့ဒီအဓိပတိ၃ပါးဆိုနမတ္တကအတ္တာဓိပတိနမတ္တကဘာလဲလဲအတ္တာဓိပတိအတ္တာဓိပတိဆိုမိမိကိုယ်ကိုအကြည်မှုထားရမယ်အတ္တာဓိပတိဆိုတာဘာလဲလဲအဲ့ဒါအဓိပတိဆိုတာအကြည်မှုပေါ့ဗျာအဓိပတိဆိုတာဘာလဲလဲအကြည်မှုပါဗျာအကြည်မှုပဲအဲ့ဒါအတ္တာဓိပတိမိမိကိုယ်ကိုအကြည်မှုထားရမယ်မိမိကိုယ်ကိုမိမိလေးစားရမယ်မိမိအလောက်ကိုမိမိတံပိုးထားရမယ်မိမိရဲ့ရင်မှချက်ပန်းတိုင်ကိုဒါမရောက်ရအောင်တလန့်နိုင်တဲ့လုံလောက်ဝိရိယကြီးရှိရမယ်အဲ့တော့ဒီဆေးရက်ကတရားစခန်းအတွင်းမှာငါဖြစ်ပြမမြင်မြင်အောင်ကြိုးစားမယ်ဖြစ်ပြမမုံမုံအောင်ကြိုးစားမယ်ဖြစ်ပြကိုမဆုံးဆုံးအောင်ကြိုးစားမယ်ငါဒီလိုမျိုးတရားတွေပိုင်ပိုင်နိုင်နိုင်နားလည်အောင်ငါကြိုးစားမယ်ခန္ဓာပရိစ္ဆသမုပ္ပါဓမ္မအတိညာဉ်နေမရရအောင်ငါကြိုးစားမယ်ဆိုတော့အေးအဲ့လိုမိမိရဲ့စန္ဒအဓိပတိတတ်ပြီးတော့မှကြာကြာနတ်နာကြိုးစားမယ်ဆိုစန္ဒဝတ္တောကိဉ္နာမကမ္မနာသိစတိအဲ့ဒါအဓိပ္ပာယ်ကလက်ခံထားပြီးစူးစမ်းကြမယ်ဆိုရင်မအောင်မြင်သောအရာမည်သည်မရှိပါဘူးတဲ့ဒါကြောင့်နံပါတ်၁အတ္တဓိပတိမိမိကိုယ်ကိုမိမိလေးစားပါကိုယ်ကိုယ်ကိုတန်ဖိုးထားပါကိုယ်ကိုယ်ကိုမှမလေးစားတဲ့ပုဂ္ဂိုလ်ကိုယ်ကိုယ်ကိုမှတန်ဖိုးထားရကောင်းမှမသိရင်เอ้ปาวันจิตอาจารย์ปกปู่นี่ประมาณก็ตามหมดท่าได้ป่ะมะล่ะได้ครับครับคุณย่าก็เลซ่าป่ะมะล่ะได้ครับครับมะเลซ่าผู้สรอกก็ณีจินตะโลณีได้ทันจินตะโลทันได้ตั้วจินตะโลตั้วได้เปียวจินตะโลเปียวได้สุจินตะโลสุได้เอ้เตียแล้วแต่ฉิมมาแต่ไม่แต่ฉิมไม่แต่ผู้สติอาภิมรณ์นี่อะแล้วเตียนี่ก็เปียวได้สุได้สีมันคันกันเนาะอันตั้วเตียนี่ก็มะเลซ่าผู้แล้วไม่คันผู้น้ําไม่ทันအားတရားစကားနဲ့ဝင်ရင်လိုဝင်လိုက်မယ်ထွက်ကြလို့ထွက်လိုက်မယ်အပြန်ရင်လိုပြန်လိုက်မယ်စသည်အားဖြင့်ပါနော်ဒီမှာခုနကရုပ်ပြလို့ဒီမှာဒီတရားစကားမှာပြမြောက်ရင်တာဝန်ခံဆရာတော်ဖြစ်တဲ့ဆရာတော်ဘုမာရကစီကနဲ့ပတ်သက်လို့မပြောလာပြောပါလားနောက်တာဝန်ခံတပါးဖြစ်တဲ့ဆရာတော်ဘုညာနေတရာယုံတာဝန်ခံဆရာတော်ကတော့သူ့တာဝန်ခံဒီတပတ်မူစတဲ့ဟိုတောင်ချပေးလိုက်တဲ့အတွက်ကြောင့်မူစံမှာသွားပြီးတော့တောင်ထမ်းဆောင်နေရတယ်။အဲ့တော့ဒီကလကတော့တောင်ကမူစံမှာတောင်ကျတဲ့အတွက်တောင်ကမူစံသွားထမ်းဆောင်တယ်။မူစံကလည်းလာပြီးနေပြီးလို့ရှိရင်သူကဒီပြန်ပြီးတော့တောင်ထမ်းဆောင်တယ်။အဲ့လိုမျိုးပေါ့။ဘုန်းကြီးကလုပ်ငန်းတွေကိုစီမံခန့်ခွဲပြီးတော့မှဆောက်တဲ့နေရာမှာအေးမူစံမျိုးကလည်းမူစံရှမ်းပြည်မြောက်ပိုင်းမှာလည်းပဲဒီကဒီလကကိုလိုရှမ်းပြည်နယ်နယ်တော်ဒီမူဆက်ဒီနာကျေကောင်ပြုပြီးပိုင်ဆိုင်ရာဓမ္မရဏိနိဗ္ဗာန်ကုသလဒါနသာသပစ္စယံတို့က
ပစ္စည်းတွေမှာအလို့ရှင်တည်တည်တော့ရဲ့နှစ်ပတ်လဲစုပေါင်းရေဆက်ချထူတံပွဲကြီးကလည်းပဲဤဝါကောင်လာပြင်းနေမှာစီရင်ခြင်းမှပြုလုပ်သွားမှာဖြစ်တဲ့အတွက်ကျွတ်တင်ပြီးတော့သွားပြီးတော့ဟိုမှာသွားပြီးတော့မှစီစဉ်ရတယ်စီမံရတယ်ကုတ်ကဲရတယ်တရားစခန်းကိုယောဂီတွေကိုအဘဘကလူတွေမရှိအောင်စီမံကုတ်ကဲပေါ့လို့မှအုပ်ချုပ်ပေးရဒါကြောင့်မိုးဆဲမှာလည်းပဲဘုန်းကြီးကဓမ္မကံဒီမဟုတ်ရတာတရားစတဲ့လောကကပြန်ပွားရေးဌာနအတိတ်ကြီးဖွင့်လှစ်ပြထားတဲ့အခါကျတော့အမှန်လည်းတာဝန်ကရှိနေတယ်ရောဒါကြောင့်တာဝန်ကအခုလုံးပဲခွဲခွဲပြီးတော့တာဝန်ယူကြရတယ်အဲဆိုလိုချင်တာကတော့ဒုဒ္ဒရာဘာမေကအခုဆရာတော်ဥမာနာဆန္ဒကပြောခဲ့ပြီစီကံမိုင်းဆိုင်ရာနိလမိုင်းဆိုင်ရာယောဂီတွေရဲ့ကျင့်စာပွဲရာစီကံနိလတွေကိုဘဝသတ်မှတ်ထားတဲ့အတိုင်းစည်းကမ်းတဲ့အတိုင်းရုပ်တော်ပြောလာပြောပြလာဘေးအဲ့ဒီစည်းကမ်းတဲ့အတိုင်းလေးစားလိုက်နာပြီးတော့တကယ်ကိုရုပ်တော်ချမ်းမရင်မကောင်းဘူးเนาะတကယ်ကိုပြည့်နေဆိုရင်ဘုရားဒီမှာဆရာဝန်လည်းရှိနေတာပဲပြီးတော့ဒီမှာလည်းပဲကားတွေလည်းအမြဲတမ်းရှိနေပါတယ်ရုပ်တော်မှာအခက်အခဲရှိလို့အာအမြုံကိုစိတ်ကုသမှုခိုင်ဖို့လိုအပ်တယ်ပြီးတော့ပြန်ပြီးတော့အနားယူဖို့လိုအပ်တယ်လို့ဆရာဝန်ကဆုံးဖြတ်ရင်လေစိတ်တာချရုပ်တော်ပြန်လိုက်ပုံမှာဟုတ်လားเนาะလာအင်္ဂါတာယိနာယိပေါ့နော်အဲအင်္ဂါနာယိပေါ့မအပိတကုကုပြည့်လို့အမေတကုပြည့်လို့တာမေတကယ်ကိုသင်္ချာပေါ့ပြည့်တယ်ဆိုရင်တော့ဘုန်းကြီးတို့ဒီကမူဝါဒရတင်တိစ္ဆာကိုလိုက်ပုံမှာအိန္ဒယလိုက်ပုံမှာမပူနဲ့အဲ့ဒါလေဘာမှကိုယ်ပြန်ဆရာမလုပ်ဘူးသို့တော်ညာလည်းပဲသာသနာနမချမ်းလည်းမဟုတ်ဘူးသာသနာဓမ္မအိမ်လည်းမဟုတ်ဘူးဝိညာဉ်နဲ့ကိုဖတ်ချင်တဲ့အတွက်လာကနေချင်လားပြည်နေချင်ပြန်ရင်အိုးဓမ္မနဲ့ဒီဧတရာကစီကံမရှိပါဘူးတော့သွားကြလို့သွားနေကြလို့နေတရားနဲ့တက်ချင်မှတက်စားတဲ့ချင်းနဲ့စားလွတ်လွတ်လပ်လပ်နေကြလို့နေရတယ်အဲ့လိုစိမက်ကမ္မိယောဂီတို့မိခိုးတဲ့တာဝန်အရာအဲ့လိုစိမက်ကမ္မိကိုယောဂီတို့ကမျက်နှာကောင်းရပါမလားမရပါဘူးဗျာယောဂီတို့ကဒါတိတ်ခါအနေနဲ့ကြည့်မယ်ဆိုရင်သူတော်ကောင်းလို့မှလည်းပဲဒါတိတ်ခါအဖတ်ဆက်မြောက်ကွာဒီကောင်တွေသွားတဲ့ဧတာသူတို့သွားတဲ့ဧတာကအလကားကြီးပါကွာမစိမက်ကမ္မိမင်းနေကြလို့နေတိုင်းလည်းရမယ်တရားတက်ချင်လည်းတက်မတက်ချင်လည်းနေမစားနိုင်လို့စားအဲ့ချလို့အဲ့မင်းဧည့်တယ်လည်းဝော့တောင်းတယ်ဘုံလုံးတွေ့ကုန်ရတယ်ပါမင်းချက်စားတော့ရတယ်ဆိုတော့ဂိုင်အကယ်၍များအဲ့လိုကြတော့နားထောင်လို့လည်းအဆင်မပြေပါဘူးဘွာအကြောင်းကဘွာရေးတာကွာကြွရမို့လားအဆင်မပြေလို့ဘွာမင်းအိမ်ရတော့မှတမင်းမှာစားတယ်လေဟောမတလူလည်းပဲဘလုံးမှကိုမီကိုရမိတဲ့သာသနာကိုမီကိုရမိတဲ့ရေးတာကြီးဟာအဲ့လိုကိုစီးမဲ့ကမ်းမဲ့စီးလို့ဝါလို့ကြည်နေလိုက်တာနဲ့တရားနဲ့ကျဲသာသနာရောင်ဝါကြီးကဘာဖြစ်လာမလဲဖိမင်းလာမှာပေါ့ဟုတ်လားဣဒ္ဓကြောင့်မလို့သာသနာတော်ကြီးအရှင်ခန့်တည်တံမို့ဆိုဆရာတကားတွေလက်တွဲညီညီနဲ့ဘေးစီးနဲ့ကမ်းနဲ့ချီးတက်မှလာလည်းရင်သာသနာတော်အရှင်ခန့်တည်တံနေနိုင်မယ်လို့ဒီလိုမှတ်မယ်နော်ဒါကြောင့်မလို့သတ်မှတ်လာတဲ့စီးကမ်းကိုရုပ်သေးတယ်ဆိုတာလဲကိုယ့်ကိုယ်ကိုလေးစားတာပါပဲဒါကြောင့်မလို့နမတဲ့အတ္တဒီပတိမိမိကိုမိမိလေးစားပါမိမိနှလုံးသားမှာဓမ္မအသိဉာဏ်လေးတွေထွက်တဲ့အောင်ကြိုးစားပါစွမ်းနိုင်တယ်များဟောငါဘလို့အကြောင်းမျိုးကိစ္စပဲဖြစ်နေဖြစ်နေသိရရှိမှတော့ငါမပြန်ဘူးဆိုတဲ့အဓိပ္ပာယ်ကိုဒါအဓိဋ္ဌာန်လေးကိုထားပြီးတော့ဆယ်ရမပြည့်ပြည့်အောင်ကျမ်းမာရေးတဲ့ယူဆိုင်ပေါ့ဗျာနော်ဓမ္မအသက်ကြီးတဲ့လူကြီးတွေလည်းပါကြတဲ့အခါကျမုန်းနယ်လေးနဲ့ဒါကြောင့်မင်းများဩဝါဒပေးခြင်းကတောင်းမှယောဂီတို့ဩဝါဒမပေးနိုင်မိုးနဲ့လေနဲ့ဆိုတော့မိုးတက်တက်တယ်မကောင်လေမိုးတွေပါထမ်းလာတဲ့ခါကျတော့ကံယောဂီတို့ဒုက္ခရောက်ပုံနေမယ်ချော်လဲပုံနေမယ်မိုးဆူလေဆူနဲ့ဖြားနာပုံနေမယ်ကဲဥပမာလေးအွေနော်ကြီးဩဝါဒခိုင်ကတော့နည်းနည်းပိုင်းလေးကိုပြောင်းလိုက်မှချင်းလိုက်မှညပိုင်းကမိုးနဲ့လေနဲ့မုန်တိုင်းနဲ့ဆိုတော့ကွာသွားတာလည်းလူကြီးတွေအစမပြေဘူးချော်လဲပုံတို့ဖြားနာပုံဒုက္ခရောက်ပုံနဲ့ကွာအဲ့ဘုံဘုံနဲ့တော့ဘုံဘုံတို့ကယောဂီတွေဘက်ကအစစအရာရာကြည့်တယ်လို့အေးတို့ယောဂီတွေဘက်ကလည်းတာနာကိုအစစအရာကြည့်ဖို့တော့မလိုလားလို့လားအဲ့တော့စိတ်ကန်းရှိပါစိစနစ်ကျန်းနာအောင်သင်ချမ်းပေးနေတာယောဂီတို့အနေကျက်စေချင်လားလုပ်ငန်းအောင်မြင်စေချင်လို့လားအဲ့တော့စိမဲ့ကံမဲ့တော်တော်တော်ဝဝတဝုံဝုံတယုံယုံနဲ့လုပ်နေမယ်ဆိုရင်သူတော်ကောင်းတို့တရားအသိဉာဏ်လည်းပဲမတိုးတက်တဲ့ဒီမှာကြာစင်သွားနိုင်တယ်လို့မှတ်ရမယ်နော်အဲ့တော့ဒီလောက်ဒီချက်သိမ်းမောင်းတောင်းတဲ့သိမ်းနဲ့ချီပြီးတော့မှအေးယရဏရွှေဦးကြီးရည်မြမြုံနံထားပြီးတော့မှတို့ယောဂီတို့ဘုံဘုံတို့အားလုံးကပေါက်ပြက်ပြက်ကြီးနဲ့နေလိုက်တယ်ဆိုတော့သာသနာကိုစော်ကားရလည်းမရောက်လာရဘူးဒီဒါကြောင့်မလို့အရေးနေနေအခက်ချွတ်ချွတ်မဖြစ်အောင်သ
ตาลนากมีบิดามาโยกิโดปมงโนปมงโนเนี่ยแม้ตาลนากมีเนี่ยนะเว้ยแล้วโยกิตุราก็เนี่ยตาลนากมีเนี่ยล่ะสุดแล้วเอ้กูจําแม้สวบยาเนี่ยตาลนาบัจจิไม่สู้ยกมาสิเนี่ยมิมิเนี่ยตาลนามิมิเนี่ยอเนไทก้องหมู่มูจําไม่รู้ไม่จีญูได้แต่ปกติจีญูบาสิตะดิจีญูบีได้ปกติตุ้ยตุ้ยจีญูနိုင်มาสิตะดิเอวิปัตตนาอามตุยะได้แต่ปกติเนี่ยอัตตุနိုင်มาสิตะดิအားလုံးနေတဲ့ပုဂ္ဂိုလ်များလည်းတမာတိကောင်းကောင်းနဲ့သီလတမာတိပညာအထွတ်တိတ်ကိုရောက်ပြီးအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်များတူတော်ကောင်းယရဏဖြစ်ကြပါစေဆိုတဲ့ဒီစိတ်ထားလေးကအတ္တာဓိပတိပဲ။ဘာဓိပတိလဲ?အတ္တာဓိပတိပါဗျာ။အတ္တာဓိပတိဆိုတာဓမ္မလို့ပြန်ရင်မိမိကိုယ်ကိုအကြီးမုန်ထားတာပြောပါလေ။မိမိကိုယ်ကိုအကြီးမုန်ထား။အဲ့တော့မိမိကိုယ်ကိုအကြီးမုန်ထားတယ်ဆိုတာဓမ္မလို့ရုပ်တော့အရတုံးစကားနဲ့ပြောကိုကိုကိုလေးစားတာဗျာကိုကိုကိုပါလေလေဒါကြောင့်မလို့မိမိကိုကိုမိမိအရင်ဆုံးလေးစားပြလိုက်စမ်းပါဒါကြောင့်ဘုလုံးနိုင်ငံတော်ကလည်းအတန်းတန်းကမိမိကိုကိုကောင်းအောင်ကြိုးစားမိဘုရားကမဆိုအောင်လားအဲ့ဒါအတ္တဓိဋ္ဌိပဲမိမိကိုအတ္တသမ္မာတ္တိဒီစားလို့စားကားတော့တလို့ဆိုတယ်38ပြာမင်္ဂလာမှာအတ္တသမ္မာတ္တိဒီစားမိမိကိုယ်ကိုကောင်းအောင်ထိန်းလို့မတိန်စေနဲ့သောက်တည်လေတဲ့နမတကအတ္တဓိပတိနမတကပါလေအတ္တဓိပတိ gain နမတကတော့လောကဓိပတိတဲ့နမတကပါလေလောကဓိပတိလောကဓိပတိအခုလိုတရားစခန်းနဲ့နှစ်တို့အတွင်းထဲမှာဘုန်းကြီးတို့တည်ထောင်တာဘာမှမကြသေးပါဘူးမကြသေးတဲ့မှာဘုန်းကြီးတို့ဒီပြီးခဲ့တဲ့2018ခုနှစ်ဒီဇင်ဘာ22မှာ3ရက်တည်းမှာဘုန်းကြီးတို့ဒီရက်ကဖွင့်ပွဲအခမ်းအနားစတင်ပြီးတော့ဖွင့်လှစ်ခဲ့ပါတယ်။2018ခုနှစ်ဒီဇင်ဘာလ28ရက်နေ့ရုပ်ရည်ရ29ရက်နေ့ကစပြီးဇန်နဝါရီ1ရက်နေ့ကစဇန်နဝါရီကစပြီးတော့ဘုန်းကြီးတို့ပထမအကြိမ်တရားစခန်းပွဲကျင်းပခဲ့ပါတယ်။အဲ့ဒါဇန်နဝါရီ February March April May June ဆိုမေတ္တလာပဲဘုန်းကြီးတို့နားပေးထားပါလို့ဒါလည်းကြရဘူးလို့ပြင်ထန်တယ်တခြားဘောနော်မောကုံမြို့မှာအဲဘုန်းကြီးတို့ဒီတဏ္ဍာငါလုံးကရာဇဝုလူကခေါ်လို့ရင်းနဲ့တဏ္ဍာငါလုံးကနေပြီးတော့မှတရားစခန်းပွဲတွေအဲဝင်ရောက်ပြီးတော့ပွားများအထုံကြတော့ပစုံလားပြီဘုရားနဲ့မောကုံမြို့မှာရာဇဝုလူကလည်းအလုံးမတန်းပါရပြီးတော့အလုံးမတန်းအေးချမ်းတဲ့အခြေအနေလေးရာဇဝုလူကတိတ်ကောင်းတော့ဗျာမောကလည်းမယွမ်းသေးတဲ့အခြေအနေကအဲရာဒီကလည်းပဲဒီဘက်မှာတိတ်မှကျွတ်ကျွတ်ဆိုအောင်ပုံနေတဲ့အချိန်မှာဟိုမှာကြတော့ရာတူကအေးအေးချမ်းချမ်းကလေးနဲ့တရားအတုခွင့်ရတယ်ပြီးတော့ရှင်တော်မြတ်ဗုဒ္ဓကသုံလားပြီဗုဒ္ဓနေ့ကောင်းကောင်းကြီးလည်းပူဇော်နိုင်ခဲ့တယ်လို့ပဲအဲအမှရှိနေတဲ့ပရိယတ်တွေပရိပတ်တွေဝန်ဆောင်ငါငါတော့အရှင်မြတ်အပါတထောင်ကျော်ကလည်းပဲဒါဆိုမြတ်စွာဘုရားပူဇော်တော်အပြင်တန်ခါပူဇာအနေအပြင်ဧသာသနာကိုစောင့်ရှောက်တော်မူကြကုန်တော်ပရိယတ်တိပฏิပတ်တိဝန်ဆောင်တန်ဃာတော်အပါတထောင်ကျော်ကိုအဲ့ဒီမှာဘုန်းကြီးတို့ဆွန့်နေလောင်ကြတဏ္ဍာလုံးကလာအောင်ဘုန်းကြီးဥစားအောင်ပြီးတော့တမျိုးလုံးကလည်းလောင်ကြပေါ့လေမောကုံမြို့ရဲ့မင်္ဂလာကံတော်ကြီးကိုပတ်ပြီးတော့မှလောင်တိတ်ချက်တည်းရှိတာအရာမနဲ့အစောကြီးဘုန်းတို့ဆွန့်နေပါလေလောင်ပြီးဆိုလို့ရှိရင်ဘုန်းတို့ဒီရှင်တော်မြတ်ဗုဒ္ဓရဲ့ဗုဒ္ဓနိအခမ်းအနားကိုပစုံလာပြီးဗုဒ္ဓနိမှာအမှောက်ထွက်တယ်အဲ့ဒါကြောင့်ပစုံလာတလားပဲဘုန်းကြီးတို့ရန်ကုန်မြို့မှာအနာပေးလိုက်တယ်ပြီးတော့နေုံလာတရားစခန်းပြန်စတယ်6လပိုင်းဟို9လပိုင်းပြန်စပေးတယ်ဒါဘုန်းကြီးတို့ဒါလို့ဆိုရင်ဒါတတ္တမအခြေညာဒီလိုပဲစဉ်းစားစက်တိုက်စဉ်းစားစက်တိုက်ဆိုဘုန်းကြီးတို့ဆက်လက်ပြီးတော့မှကျင်းပပြုလုပ်သွားဖို့အခုဒါဘုန်းကြီးတို့စလို့ဒီလက်မဲ့2019အပြီး2020အတွက်လည်းပဲပွဲပေါင်းဒါဘုန်းကြီးတို့တရားစကမ23ချိန်မြောက်ဒီဘုန်းတို့ရေးဆွဲလို့ပြထားပြီးသွားပါပြီ။မကြမ်းမီချိန်ထဲမှာလည်းဒီစာရည်တွေပဲဖြန့်ချိပြီးတော့မှဖြစ်ပါတယ်။အဲ့တော့ဆုံးလို့ကျန်တာကအဲ့လောက်ဒီလုပ်ငန်းကြီးတွေကိုအကျယ်တဝန်းဒါအရှင်းအဟုန်မပြတ်အဲသူတော်ကောင်းတွေရဲ့နှလုံးသားတွေကိုသစ္စာဉာဏ်နဲ့အလင်းမြန်မြန်မာပြည်အရရအဝဝမှာရှိကြတဲ့သူတော်ကောင်းတွေအကြောင်းတိုက်ဆိုင်သက်ဆိုင်တယ်လို့ဤသာသနာအင်းဒီမှာမိမ့်မိမ့်လို့မြတ်ဗုဒ္ဓရှင်တော်ဘုရားရဲ့ဧသစ္စာတရားခန္ဓာညာတရားဝိပဿနာတရားတွေအခုလိုအချိန်တော်အတွင်းမှာနာကျမ်းမှတ်တာပွားများနိုင်ခွင့်တရားစခန်းတွေအချင်းမှပြုလုပ်နိုင်ခွင့်ရအောင်ဧပံဘုကုညေစောင့်ရှောက်ပေးတဲ့တရားတကဘယ်အမှအကြောင်းတကအကြောင်းမှယဟန်တကယဟန်အမှဧတိတ်တကအဲမှအစရှိတဲ့အမြင့်မော့ဗျာသာနာကုသီလေးပါးနဲ့ထောက်မှနေကြတဲ့ကုသိုလ်ရှင်ကြီးတွေ
ပြီးတော့ရန်ကုန်တိုင်းဒေသလုံးဆိုင်ရာနိပါတဓမ္မရတိနိပါတကုသလဌာနသာရဏပစ္စယနုကဟလာစဉ်ပစ္စည်းလေးပါထောက်မှန်ရေအလိုတော်အသင်အရှေဟောမပြတ်နဲ့ဘုန်းကြီးတို့စတဲ့ပြီးတော့မှဆောင်ရွက်နာဂရကဒီကနေ့အထိကျက်သိမ်းပေါင်းများစွာအခုဆိုလာစဉ်လာစဉ်လာစဉ်ကျက်သိမ်းပေါင်း280 290လာတိုင်းတော့တာလာတိုင်းလာတိုင်း280 290 300နီးပါးဒါလာတိုင်းတဲ့လူတက်စကဘုဆိုကြဘုန်းကြီးကဘာလို့ပြောနေလဲအခုလိုသာသနာကိုနည်းမြန်းမဟုတ်ဘူးတနိုင်ငံလုံးကနေပြီးတော့ဝမ်းဝမ်းကိုညီပံ့ပိုးဆောင်ရှောင်းနေကြအဲ့ဒါယောဂီတို့ဘုံဘုံတို့ကခေါင်းဆောင်တဲ့ဆရာကလည်းယောဂီတို့နေကြလို့နေကွာထိုင်ကြလို့ထိုင်မလို့အိတ်ချင်လဲအိတ်ကွာထိုင်ချင်လဲထိုင်ကွာကြည့်လို့ကြည့်စသည်အပြင်ပေါ့နော်ဘုံဘုံတို့ကလည်းစီကံကိုယောဂီတို့ချက်ချက်မမမထားပေးဘူးတို့ယောဂီတွေကလည်းစီကံကိုချက်ချက်မမတည်တည်ချာချာဂဂနနာကိုလို့ကိုမလေးစားဘူးတရားတက်ချင်လဲတက်မမတက်ချင်လဲမတက်ဘူးစားကြလားစားမစားကြလားမစားဘူးအေးရတယ်လည်းမတားကြလားမတားဘူးစားရရမယ်အဲ့လိုစိမဲ့ခမ်းမဲ့ဤသာလုပ်သွားမယ်ဆိုရင်လောကာဓိပတိစီစံကိုယ့်ကိုပြုစုပေးရတဲ့ဆောင်းရှောက်ပေးရတဲ့သွန်းကဆွမ်းမအမှုကလုံးမပြောလို့သာပြောရဒီသူတော်ကောင်းတွေအားလုံးကလည်းပဲသာသနာကိုချီးမြှောက်ထောက်ပံ့နေကြတဲ့သူတော်ကောင်းတွေကြီးပဲဟုတ်လားရေအခုလိုကြတော့အခုလိုတရားစကားဝင်တဲ့အချိန်မှာကိုယ်ဒီအလူကပုဂ္ဂိုလ်ဆိုရင်မဲ့ကြံတဲ့ကြံကွာအလူရှင်ပဲအဲ့တော့ကိုယ်ကအလူရှင်ဆိုတော့ကိုယ်လူတဲ့တန်းတဲ့အရာဝတ္ထုကိုစိမ့်မဲ့ကမ်းမဲ့တုံးစားပလိုက်မယ်ဆိုရင်သူတော်ကောင်းတို့တက်တော့ကျေးဇူးများနိုင်မှာမလားတိလသမားလေးမစင်မကျဲပဲနဲ့စက်တိကုံမှမျိုးစေ့ချရင်ဘယ်လိုမျိုးစေ့ကောင်းမှာလဲပြောပြောစက်တိကုံမှမျိုးစေ့ချရင်တစ်ကောင်းဝါကောင်းအပင်ကောင်းတီးပင်ဝါပင်အကောင်းပင်ထွက်နိုင်ကြအကြောင်းဒါကြောင့်မျိုးစိမှန်မှပင်တန်လာလေတဲ့မျိုးစိမှန်မှပင်မတန်ဘုဒ္ဓငုံကင်းအတိဖြစ်ဤဆိုတဲ့အတိုင်းပဲဒါကြောင့်အလုကမလက်ပမာလူရှာသူများလက်ဓမ္မအများလူဝယ်မျိုးစိနဲ့နောင်ဝယ်အတိစာအနုတ္တရောဥပိသဓမ္မတာရတိအနုတ္တရောဥပိသဓမ္မတာရတိဆိုတဲ့ဂုဏ်တော်ကြီးကဘုရားတို့တန်ခါဂုဏ်တော်ကိုးပါးရဲ့နောက်ဆုံးနာမကိုးဘူးများပေါ့ဗျာအဲ့တော့ယောဂိတို့ဘုံဘုံတို့အားလုံးဟာအဲတရားစကားကိုတရားကတရားဝင်နေချင်တာအဲ့ဒါအားလုံးကအလူကံပုဂ္ဂိုလ်ကြီးကြည့်တယ်အဲ့တော့အလူကံပုဂ္ဂိုလ်ဆိုရင်အလူပေးပုဂ္ဂိုလ်ဖြစ်တဲ့အလူရှင်နေပေါ်မှာတဏှာငင့်ညာထောက်ထားကြဖို့မလိုဘူးလားဟုတ်ပါဘူးအဲယောဂိတို့ဖြစ်ပြမြင်လေးလေးအာရုံသက်နေသွန်းတွေ့ရတဲ့အလူရှင်တွေဘာလို့ဘုရားကဘုရားမအကြောင်းကအကြောင်းမတွေပြီးတော့နိဗ္ဗာန်ကုသလဒါနအလူရှင်ကြီးတွေသူတို့မှလေယောဂီတို့ဖြစ်ပြမြင်လေလေအဲ့ဒီပထမဇောထိုင်ပြီးတော့မှဒီအလွတ်ရှင်အလူမတွေမှာဒီပစ္စုပန်ဘဝမှာလည်းပဲချက်ချင်းလည်းငယ်အကျိုးပေးတယ်လောကီကောလောကုတ္တရာယောယောဂီတို့ဖြစ်ပြအမြင်တန်လေလေဓမ္မတွေရောင်းမှန်ဝတ်ပန်းလှလေယောဂီတို့မှာဖြစ်ပြအမြင်တန်လေလေအေးဓမ္မတွေမှာကလည်းလောကီလောကုတ္တရာကိစ္စဝိသရီစီမံရတာကိုကဲရတာဆောင်းရတာလွယ်ကူချောမွေ့ဒါမှလည်းသူတော်ကောင်းကြီးရဲ့အထောက်ပံ့ပေါ့အဲ့တော့ကိုယ့်ရဲ့သီလသမားကြီးပညာနဲ့လောကကြီးကိုအကောင်းဆုံးပြအောင်ဖန်တီးနိုင်ပါစေအဲ့ဒါကိုလောကာဓိပတိဘာဓိပတိလဲလောကာဓိပတိဘောကောကပေါ့ပြက်ပြက်နေလိုက်မယ်ဆိုရင်အဲငါကပေါ့ပြက်ပြက်နေတာအရင်ကြည့်ဘူးငါတို့ကိုချက်ချက်မမှန်ဆောင်ပေးနေတဲ့ဆရာတော်တွေရှိတယ်အနန္တတေကြီးကြီးမဟုတ်ဆိုတော့ဘုရားကြီးနဲ့တော့ရှိတယ်ဟာလောကကားရဲ့အနိုင်နဲ့ရှင်တော်မြတ်ဗုဒ္ဓရဲ့ရွှေမျက်နှာတော်ကြီးရှိတယ်နာတာနာကိုမြင်နေတာလေပြီးတော့ဒီသာသာကျိုးဝိုင်းမုံကိုကုညီပံမိုးဆောင်ရှောက်ပေးနေတဲ့အေးအိညာမတော်သာနာပါမယံရှင်မြတ်ဒီအိညာဒီတော့လူပေါင်းကဘုရားတကဘုရားမကျောင်းတာကျောင်းမယံတကယံမတိတ်တာတိတ်အမအဲဓမ္မဒနာကုသရှင်နာနိဗ္ဗာန်ကုသလဒနာအသိကြီးရှင်နေဩငါပေါ့ပြည့်လေတင်တယ်နေလိုက်ရင်ငါ့ကိုစောင့်ကြည့်နေတဲ့အရိယာသူတော်ကောင်းကြီးတွေမြင်သွားရင်ဘယ်နဲ့လုံမလဲဆွမ်းကဆွမ်းမတွေမြင်သွားရင်ဘယ်နဲ့လုံမလဲအော်လူလဲဆိုတာကရှိလို့လူတာနဲ့ကိုယ့်ခင်မှာတိလို့လူတာငါကပေါ့ပြက်ပြက်ကြီးတရားတက်ချင်တဲ့ပြည့်နေစိတ်ကြီးပေါ်လာရဲ့ဩမင်းနေတော့မအောင်ကွာမင်းဒီတာနာမအောင်လာပြီးတော့မင်းတရားရည်တာဝင်တာမင်းစားစရာမရှိလို့လားနေစရာမရှိလို့လားဝတ်စရာမရှိလို့လားဟမ်မင်းအဲ့ဒီအခက်ခဲတွေကြောင့်မင်းတာနာအရေးကိုလာခူတာလားစားနေတာမင်းလောကီကိုငှဲ့ညာပြီးတော့ကိုကိုကိုမလိုရမလဲဆုံးမရပါလ
လောကီကိုငဲ့ညာပြီးတော့ကိုယ့်ကိုယ်ကိုပါလို့ရမယ်ဆုံးမရပါဘူးအမြဲတမ်းဆုံးမရမှာဒါကြောင့်အတ္တဟိကိရာဒုတ္တမောတဲ့ကိုယ့်ကိုယ်ကိုအမြဲတမ်းဆုံးမနိုင်တဲ့ပုဂ္ဂိုလ်သည်အရိယာစကံကိုတက်လှမ်းနိုင်တယ်ဒါကြောင့်မိမိကိုယ်ကိုမိမိအမြဲတမ်းဆုံးမတတ်ဖို့လောကီကိုအမြဲတမ်းငဲ့ညာတဲ့စိတ်ကလေးထားတတ်တာကိုလောကာတိပတိပြောပါအတိတိလေလောကာတိအဲ့တော့ပဝဲခြင်းကိုလေးလာကြဖို့ကဝဲခြင်းကိုအကက်ခတ်တတ်ဖို့ပဝဲခြင်းကိုတနာဖို့ပဝဲခြင်းကိုလေးစားဖို့ပဝဲခြင်းကိုတန်ဖို့ထားဖို့လည်းမလိုလားလိုလားအဲ့ဒါကိုဘာဒီဒီလည်းလောကာဒီပတိပြောပါဒီဒီလည်းလောကာဒီပတိဟောငါပေါ်ပြည့်နေတာအရေးမကြီးဘူးသူတော်ဘာကိုသိတဲ့ပရသစ္စာဝိဇ္ဇာဏဉာဏ်ကြီးရှိတဲ့အရိယာသူတော်ကောင်းကြီးတွေလောကမှာရှိပါလားအနာဂတ်ဓမ္မကြီးတွေရှိပါလားဒီအရိယာသူတော်ကောင်းတွေနတ်ကောင်းနတ်မြတ်တွေကအာငါလာကြည့်ရမှာအဲခြေစံသူတို့ဒီကဓမ္မလေးပညာလေးလုံးလုံးချုံချုံနဲ့အဲတရားဘာဝနာတွေပွားများအထုတ်နေတာပါလားဆိုတော့မှအေးအဲ့ဒီနတ်ကောင်းနတ်မြတ်တွေကအဲ့ဒီသီလဓမ္မလေးပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကအများနဲ့သူတို့ကစောင့်ကြည့်ပြီးမှကာရုခောနေတာဗျဟုတ်မလားအဲ့တော့ကိုကပေါ်ပြပြကြည့်လုံးလိုက်မယ်ဆိုလို့ရှိရင်အဲတနေ့တနေ့ခြေစံဒီမှာတရက်တရက်ရဲ့ပုံပြစေဟာအကျုံးဝစရိတ်နဲ့ဝေယဝဆပါကအကုန်ပေါင်းလိုက်မှ70ရင်းအထက်မှာပဲရှိတယ်။အော်ကြည်စမ်းဒီဝစရိတ်ကရှားပြရမလွယ်တဲ့ကိစ္စပါလား။ဒါတော့ဒီခရကစစ်ကြားရကနေပြီးတော့မှသရာအပညာအိုက်နဲ့ပေါင်းဆက်ပြီးတော့မှဆောင်ရနေကြတာ။ငါကပေါ်ပြက်ပြက်ကြီးလာပြီးတော့မှနေရလို့နေချင်းလို့တိုင်လိုက်မယ်။တရားကိုလည်းဖြစ်ပြက်လည်းမမြင်ဘူး။အကြောင်းကျိုးလည်းမသိဘူး။ပညာပရမလည်းပေါ်ပေါ်ပြက်ပြက်မသိပဲနဲ့ဝတရားချင်းလေးတက်လာလို့ဝတရားချင်းလေးပြန်စင်းသွားရင်အာမတန်လိုက်တာမတန်လိုက်တာမတန်လိုက်တာငါလောကကြီးကိုထိုင်ပြီးစော်ကားပြီလို့ပါပဲလားလို့ဝိရိယလေးများယော့သွားမယ်အသိဉာဏ်လေးများယော့သွားမယ်စိတ်ကံချက်ကိုများဖောက်ပြန်တော့မယ်ယောဂီကျွံ့တိတ်ခတ်ဖို့ပြေကိုများကျွလွန်တော့မယ်ဆိုရင်လောကဓိပတိလောကကြီးကိုငှဲ့ညာလိုက်ပါလောကကြီးကိုမလိုရမယ်ငှဲ့ညာပါပတ်ဝန်းကျင်ကိုငှဲ့ညာရမယ်လို့ပြောတာတဘောပေါက်ပါလားအဲ့ဒါပါဒီနေ့လဲလောကာတိတိဒါဘုရားရှင်ရဲ့အဆုံးအမလမ်းညွှန်မှုအတိုင်းဘုန်းကြီးတို့ပြန်ပြီးကျေးဇူးဆက်တယ်လို့မှတ်ပါအရိယာသူတော်ကောင်းပြည့်ချင်ညံ့ညံ့ရမယ်အချက်မှာနံပါတ်1မိမိကိုယ်ကိုမိမိညံ့ညာပါနံပါတ်2မိမိရဲ့ပတ်ဝန်းကျင်ကိုပါလို့ရမလဲညံ့ညာပါညံ့ညာပါအတိတိထားပါဟုတ်လားနော်ဒါနံပါတ်3ကတော့ဓမ္မာဓိပတိဟဲ့နံပါတ်3ကဘာလဲဓမ္မာဓိပတိတရားတော်ကိုအကျဉ်းထားပါဘာဝကြည့်မှုသားမယ်ဘာတရားမှတပါငါအလုကတရားလို့ပဲအမှုမများစကားသိစီစောင့်စည်းဣန္ဒြိအိတ်နေလို့ချာအစာမတိတရားကြည့်နေဤ၆ကြွေကျင့်လေယောဂီမာအမှုမများတရားစကားဝင်ယောဂီပြီးတော့ဟိုထွက်ခြင်းဒီထွက်ခြင်းဟိုသွားခြင်းဒီသွားတယ်ဟိုလာခြင်းဒီလာခြင်းသုကနာသွားတယ်လားသုကနာဝင်လာလိုက်စသည်အားဖြင့်အေးဒီမှာကတော့ဘုန်းကြီးတို့ခုနှစ်ကြိမ်ဘုရားခုနှစ်ကြိမ်ညပေါ့နော်ပြီးခဲ့တဲ့6ကြိမ်မြောက်ပြီရှိပါတယ်အဲ့တော့6ကြိမ်မြောက်ပြီဘုန်းကြီးတို့အလုပ်လုပ်ခဲ့ပါတယ်အဲ့ဒီလိုဟိုပေါ်ပြပြဗျံပရာကြီးတွေကတော့အလမတန်တွေ့ရခဲ့ပါတယ်မရှိဘူးလို့တော့ဘုန်းကြီးမပြောလို့ပေါ့နော်ရှိတယ်ရှိလို့လည်းပဲတချို့စိုက်ပုတ်တင်ခံရတာပေါ့ဗျာဒီမှာစီမဲ့ကံမဲ့တတ်မှတ်တာစီကဥရေသနိလန်ဟရာတတ်မှတ်ထားပြီးတဲ့အချက်လက်တွေရှိတယ်အဲ့ဒီအချက်လက်ကိုဘာမှမလိုက်နိုင်ပါဘူးပြန်ပြန်လို့ပြန်လိုက်မယ်ဘာယုံယုံပေါ်မှာလည်းအတိအမှအပြည့်အစုံမခံရအော်နိုင်ကကျုပ်ဆရာတော်တရားကဒီမှာတာဝန်ကနိုင်ကဆရာတော်တွေရဲ့အတိအမှတ်ပြုချက်ကလည်းဘာမှဟိုဂယုမဆိုင်ပဲနဲ့ဝိညာဉ်လုံးမှာထွက်တယ်လို့ထွက်မယ်ဟိုတာလာရင်ဇယက်တစ်စောင်းလို့အဲ့လိုဂတိမစကံဝင်နဲ့နဲ့ကြတာအဲ့လိုချင်းလိုကျဲလို့မှပြန်ထွက်သွားမယ်ဘလုံးမှလည်းညှိနှိုင်းလို့မရဘူးဆိုတဲ့ပုံကိုယ်ရာဒါတက်တက်လာပြီးတော့မှသာသနာကိုစော်ကားလို့ဖြစ်ပါအဲ့ဒီပုဂ္ဂိုလ်မျိုးဆိုလို့ရှိရင်ဒီမှာတသက်တာတရားစကားကိုမရတော့ဘူးဆိုတော့အဲ့မှာစိုက်ပုတ်တင်ထားတယ်ဒီလိုကိုရေးလိုက်တာသူရဲ့နာမည်လိစာရက်ွက်ဒေတာအတိအကျကိုရေးတာတတိယကြရေးတာအဲ့လိုရေးလိုက်မှာစိုက်ပုတ်တင်ထားလိုက်တော့အဲ့ဒါ၁၀ရဲ့လုံးလုံးလာတဲ့လူဧည့်တယ်ဆိုထောင်ချီတာလဲတွေ့တာပဲစိုက်ပုတ်ပါအဲ့ဒါကိုယ့်ရဲ့နာမည်ကိုယ့်ရဲ့ရက်ွက်ကိုယ့်ရဲ့ဒေတာကြီးစံမုတ်တိခံရပြီဆိုရင်ကောင်းမှာမလားကောင်းပါဘူးသူရဲ့ဂုံတိတ်ခါကိုညွန်းလွန်းလို့လို့မဟုတ်ဘူးသာသနာတော်ကြီးတန့်ရှင်းဖို့တလို့ရတာရှင်းမလားပုဂ္ဂိုလ်ရေကိုငဲ့ပြီးတော့မှမုံလို့ချစ်လို့မဟုတ်ဘူးဘုံမိုးရဲ့သာသနာအရှိကတိကံလို့ဓမ္မရံတိရေးတာမှာအဲ့လိုဇယက်ပုံစံမျိုးဝိညာဉ်နဲ့ဖက်တယ်လာတာတာလန်ရဇယက်လို့ကလုံးလို့မရဘူးဆိုတာကိုတော့နားလည်စစ်ချင်းနေဘာဖြစ်လို့လဲဆိုတော့အလကားရတာတစ်ခုမှမရှိဘူးမှာပ
Oh belai. Anu ha, aku nak di negara mana itu dan nak ayah usul nak jinik ada. Baik, apa dia dia lalu lagi. Tahun aku saya ada kali. Kali lepas ni ni, soga tu tu bawa. Oh, anu apa ya lah? Dengan negara dia lah. Ada mana ni kacau, kacau ni tu cengang tu dia dengan. Mahu bawa dia itu. Tahun aku ni bersihkan kita sini ni. Negara mana dia lalu ngan aku. Asyik je cungui awin sijen lalu. Kau tu di naik sijen sana biar esok aku bawa kau naik sijen, no? การตั้งนาโกดิลมาไม่เที่ยงดิลมาหน้าเอาดิลมาที่เจ้ามันเลือกวินัยเพราะนั่นเลือกจำแล้วพอเดี๋ยวจะติดเชื้อออกมาพออารมณ์ว่าไหวละแต่อย่างเตจ้าจัดจ้านนานๆที่คนว่าสีมันคำว่าหมดความว่าเนี่ยสาวเยาว์เป็นดิฉันจะไปเลยแต่จะยงชุดชุดจะอะไรแบบยงงานมาสีมันดีเลยถ้าจะยงงานดิลมาเพราะเลย ตั้งมาเป็นแบบว่าตั้งมาเช่ามาเป็นแบบอุ้ยได้วัดนี้สิ่งใดไม่ถูกอ่ะส่วนใหญ่จะชาไปเลยมาสิ่งใดเดิมแล้วตัวกูเรื่องมาส่วนใหญ่ชาเลยอ่ะแต่ที่จริงยังติดอะไรเลยพยายามกับพยายามมาจังกับยังมาคนนี้เนี่ยยินดีเดี๋ยวสุดละมายงอ่ะส่วนใหญ่ชาเลยเกี่ยวกับอันคนนี้ก็ชอบเสียเราก็ชอบมาสุดละมาอันนู้นอาจจะมาเลยสิ่งใดแม้ผมมองอ่ะยงอ่ะส่วนใหญ่ชาเลยแต่ว่าการงานส่วนใหญ่ชาไปได้เกี่ยวกับคนนี้เป็นเรื่องมาไม่ดี คนนี้ไปร้องมาเนี่ยจ้างงานยังไงคนมึงควรจะเอาย้อนงานช่างมาเป็นอะไรเดี๋ยวย้อนงานเดี๋ยวมาส่งไปจะชาไปเต้าหน้าเสียเราเนี่ยกันเนี่ยนายก็เสียเราละตีบีบีตัวมาส่งไปจะชาบีบีนะเกษตรวิสาหกุบนายก็จบเสียเราเดี๋ยวบ้านเนี่ยไปร้องมาพี่ยูทงสันเสียวตีบีไม่ยืมกูรู้แล้วกันพี่ออกมาบอกน้องใครมึงไม่เอาเขาก็ไม่ได้แต่จะข้องสองเนี่ยตัวเป็นสุดที่เต้าหน้าพ่อมึงทำอะไรที่เราอยากนะ เนี่ยเอาเขาเยี่ยมสุดเลยเชื่อเลยเพราะเราแต่ยังคงดีดีแบบดูดีเนี่ยเอาไปแล้วเนาะเอออะไรก็ไม่รู้มองก็ดีดียังคงมาถึงนั่นสั่งเงินอยู่ในชีวิตอะไรนั่นสั่งเงินอยู่ในกาที่นี่ป้าดาพูดแล้วนะบางทีอาจจะทับปากนะจุดเราทำดีดีนะอยู่เรื่อยมาเลยที่ตู้ชีวิตเลยแล้วก็เจอกันดีดาระยุ่งเลยนะกาที่ป้าดาพูดแล้วนะเป็นเวลาลุ้นเลยนะกานี่ป้าดาพูดแล้วนะเป็นเวลาลุ้นเลยนะ นี่ปัญหาคุณละกันนะเป็นเวลาลุ้นเลยนะการนั่งจุดเราสองดูคันเป็นเด็กเปลี่ยนมาจังได้ยาววิ่งเอาบุษบาลงงานอยู่เลยลายสองปีเลยเล่นใจยกดาวมาเลยทั้งสองปีเลยดีจุดว่ายกได้จังละกันยกกันละอ่าเขาบีแล้วยกกันละเวลาเดียวมาคุยยกดาวมันจ่ายแล้วเขาบีอันนี้จ่ายอันนี้จ่ายอันนี้จ่ายยกดาวมันก็ยกเนี่ยลายทั้งสองกัน เดี๋ยวมาเมื่อไรยกดาวงานเสียเราก็เสียเราคุ้มมาแล้วนะเสียเราคุ้มอย่างนี้ตรานะบ้าก็เราเยอะแยะเป็นนายทำงานดาวงานเสียเราหน้าบ้าเช่นนั้นเราคนเดียวยุ่งเนี่ยอะไรเรื่องเดียวมาตัวเราเยอะสุดเลยคนเดียวน่าเลยสิจิเนี่ยที่เราคุ้มมาเอาไว้กันในปังปูเนี่ยเดียวมาที่จังได้เป็นเนี่ยมาอุมาชิฮาริอาซาบอกมุสลิมเป็นลูกเป็นมุสลิมเป็นลูกทั่วไปเป็นลูกชั่วไปเป็นลูกอาชีพกันเป็นลูกสิมันขังไว้เป็นลูกวิมานเป็นลูกตรงกันเดียสัตว์การิยาอาซา ตัวอันนั้นเลยสิจิตาพี่น้องยกที่ดินเนี่ยปองดินสั่งเนี่ยขามาเป็นลูกศิษย์ในสิ่งนั้นเนี่ยปองดินยามเนี่ยลูกศิษย์ลูกมาเรียนเป็นลูกศิษย์ยามเนี่ยสั่งยี่บอกอะไรขนาดนี้สักคนอาชีพงานจะรู้จะเดินนั่นเล็ดวิ่งคนศิษย์มีเรามาเดินจ้าไปเลยเล็ดวิ่งเล็ดรูปอะไรเนี่ยคนศิษย์มีเราตามมาเป็นลูกงานอิสระเลยไอ้ต่อเสียอะไรกันตามนั้นไปเลยขามาเนี่ยยืนยืนยืนเนี่ยสั่งให้ดีจ้าแต่รู้ว่าเนี่ยมันใช่มาเป็นผู้ว่าใช่มาเป็นส
ုံနေကြတော့လည်းအဲ့လိုပေါ့ကိုလိုချင်တဲ့ဆန္ဒကိုမပြည့်ဝတာနဲ့ယုံငန်းကိုဆက်ဆံရေးကြံတယ်လို့ဝေဖန်ခံရပုတ်တ်ခံရအဲ့ဒါမျိုးမချင်တဲ့ပြလို့ဘုန်းကြီးတက်လာရင်လည်းပဲခေါင်းကြီးကယုံငန်းဆုံးဖြတ်ထားတဲ့ဟာကိုလုံးဝပြင်မှလည်းမဟုတ်ဘူးအဒီတိုင်းနဲ့အာတဝန်ကဆရာတော်လေးကလည်းယုံနဲ့တွဲပြီးတော့မှအဒီယောဂီကစိတ်ကလုံးဝမလိုက်နာနိုင်လို့ကြောက်မက်ကနေနှစ်ထုတ်လိုက်တယ်ထုတ်လိုက်ပြီးဆိုရင်ထုတ်လိုက်အထုတ်ခံတဲ့ယောဂီကဘုန်းကြီးကတက်လာခွန်လက်ပြမှာမဟုတ်တော့ဘူးလည်းလည်းခံမှာမဟုတ်တော့ဘူးအရေးကြီးပြီမှာလည်းမဟုတ်တော့ဘူးဒါကြောင့်မလို့အားလုံးကနှိမ့်နှိမ့်နိုင်နိုင်ကလေးနဲ့သာသနာတော်ကိုဝတ်ပြုပြုစုဆောင်ရှောက်ကြဖို့မလုံလားလုံလားလုံတယ်အဲ့လိုစီးစနစ်နဲ့သွားမှကလည်းဆရာတကာတွေလက်တွဲညီညီသာသနာပြုမှဖြစ်မှာပေါ့ဘုံဘုံတစ်ပါးတည်းကတော့ဘလို့ဒီနဲ့မှသာသနာကိုဒီလောက်ကြီးချဲ့ချဲ့ပြဲ့ပြဲ့လုပ်နိုင်မှာမဟုတ်ဘူးဒါကြောင့်အုပ်နဲ့တူတရားနဲ့တရားပါလေးစားလို့လေးစားလေးစားထက်တဲ့ပုံစံပြအောင်ကြိုးစားကြဖို့မလုံလောက်လို့လားမှန်ပါပါကောင်းပြီအဲ့တော့တုံးနဲ့တုံးဒီပတိတက်ပြီးတော့မှလေးလေးစားစားလုပ်ရအောင်နောက်ဆုံးကြတော့မှတို့ရပါလေ
ธรรมาธิปติปาทินติแลเหธรรมาธิปติครับราชาโพธิปยะมหากันนายองเจ้าในเสียรใจกว่านี้แล้วมหากันนายเจ้าในเสียรใจนี้ก็นี้ไตกุสิสนิไตจิระอารมณ์ตัวกบาจอเสียรอีมาอารมณ์จาติกิตาบาအရမကလည်းဆရာပဲသူစီမလာလို့ရှိရင်ဒီသူကြောင်းနေတဲ့ယောဂတွေကနံပါတ်1စိတ်ကောင်းရှိရမယ်နံပါတ်2ပါလဲစိတ်ကောင်းရှိမှလည်းပဲဒီဆရာတော်သမားတော်ကလမ်းညွှန်ဖို့သူနဲ့ဆုံးမဟောပါလားဒေသလိုက်လာမှာပေါ့စိတ်ကောင်းတဲ့လောက်မရှိတဲ့ပုဂ္ဂိုလ်ကတော့ဘယ်ဆရာတော်သမားကဘလောက်လမ်းညွှန်ဖို့ပြေးပြေးလိုက်နာပါမလားဒါကြောင့်နံပါတ်1စိတ်ကောင်းရှိမှလိုက်နာမှာမဟုတ်လို့စာဒီဘလောက်တက်တာစိတ်ကောင်းမရှိရင်အခါပဲဒါနလည်းဘလောက်ဒီစိတ်ကောင်းမရှိရင်အလကားပဲ။ဖြစ်ပျက်ဒီဘလောက်မြင်နေတော့စိတ်ကောင်းမရှိရင်အလကားပဲ။တရားစကံဘလောက်ဝင်နေတယ်ဆိုတော့စိတ်ကောင်းလည်းမရှိရင်အလကားပဲ။စိတ်ကောင်းလည်းမရှိဘူးဆိုတော့အများနဲ့ပေါင်းတဲ့ဆက်ဆံရေးစီမပြေတာထော်လောကန့်နဲ့လွတ်ချင်တာ။ဒါကိုပြောတာဗျာ။အာလောဘရလား။ဒါကနံပါတ်၁စိတ်ကောင်းရှိဖို့တတိထား။နံပါတ်၁ကဘာလဲလဲ။နံပါတ်၁ကကိုချင်းတရားလေးစားလို့တာတဲ့။နံပါတ်၁ကဘာလဲ။ကိုချင်းတရားလေးစားလို့တာ။အော်၅ပါးတိလား၈ပါးတိလားကိုကျင့်တရားတွေရှိလားရှိလားအဲအဲ့ဒါကိုလေးစားပါပြီးတော့ယောဂီကျင့်ဖို့ကိုလေးစားပါကိုကြောင့်ပတ်ဝန်းကျင်အထူးကိန်းမျိုးရှိပါစေနဲ့ကိုကြောင့်ပတ်ဝန်းကျင်ကိုနောက်ဆက်မဖြစ်ပါစေနဲ့ဒါတော့ပြောတာပေါ့နော်ပြောတာကိုကျင့်တရားလေးစားလို့ကကျမ်းမာရေးကိုဘယ်ယူဆိုင်ပါတဲ့ကျမ်းမာရေးမကောင်းရင်ယောဂီဘလောက်ပဲဆန္ဒတွေရှိ90စကောင်းလို့မယ်ကျမ်းမာရေးများပေါက်ပြတ်သွားရင်ကျမ်းမာယောဂီတို့ဒါတကယ်ကျမ်းမာရေးအထူးကိန်းလာလို့ဆိုရင်တရားလည်းမတက်နိုင်တော့တရားလည်းမထိုင်နိုင်တော့ကိုယ်ယိမ်းမနဲ့ဆယ်လည်းပြည့်ယိမ်းမနဲ့ပြီတော့မယ်ဘာကြောင့်လဲကျမ်းမာရေးမကောင်းလို့ကျမ်းမာရေးမကောင်းစာဘလောက်ပဲတော်တော်ဟာတရားဘလောက်ပဲအပြကောင်းကောင်းစာရီဘလောက်ပဲတော်တတ်နိုင်ငံကျော်ဘလောက်ပဲပြည့်ပြည့်အေးဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအာနာရှိရှိသူတော်ကောင်းလို့ကျမ်းမာရေးမကောင်းရင်ဘာမှတို့တို့နေရတော့ချမ်းသာတဲ့စိတ်စိတ်နဲ့မခံစားနိုင်တော့ဘူးတတိတဲ့အတတ်ပညာလဲပေါင်းညို့ကိုမပေးဝင်နိုင်တော့ဘူးဘာမကောင်းတော့လို့ဟမ်သူရုပ်ကလည်းပဲဖြစ်ပြမဲ့ကြိုက်တော့ဝိပဿနာလည်းလုပ်ချင်တယ်ကျမ်းမာရေးမကောင်းဘူးပြောလို့ရပါမလားဘေးဒါကြောင့်မလို့ဒီတရားပဲအချင်းအာတောကမှလည်းပြောတော့အမွေးနဲ့အသေးချာအနာမဟုတ်ပြီအာတောပြောပါလေလေအမွေးနဲ့အသေးချာအနာမဟုတ်ပြီအာတောပြောပါလေအနာဥသွားပြီဆိုရင်ဒီတရားလူတရားများအားလုံးကျလို့ရပါအောင်မလားဝေဒနာကပြည့်ပြန်တဲ့မွေးတစ်ချက်ကြက်တစ်ချက်တစ်ခါလဲခန္ဓာကပြည့်တဲ့ဝေဒနာငကိုယ်ရဲ့ကမှတရားကောင်းကောင်းမလုပ်တော့ဘူးဆိုတာအဲ့ဒီအချိန်မှာဝေဒနာကိုထိုးပေါက်ပြီးတော့မှပြောင်းလဲတဲ့ဖြစ်ချက်ကိုမြင်ဖို့လွယ်ပါမလားအဲအခုတည်းကစမ်းမရင်ကောင်းကောင်းရှိနေတဲ့အချိန်မှာစမ်းမရင်ကောင်းအောင်လည်းအကျိုးဆိုင်ပေးဟုတ်လားနော်အဲစမ်းမရင်ကောင်းလည်းဆရာဝန်နဲ့ဆရာမတို့အများနဲ့ကိုကြီးလို့ထားပေးတာပါလေအဲ့ဒါဆရာကြီးဆရာမကြီးတွေလူတစ်ဆိုင်တွေကကြိုးစားပြီးတော့မှဆောင်ရွက်ပေးနေတာဖြစ်တဲ့အတွက်ကြောင့်တို့တော်ကောင်းများစမ်းမရင်အခုလေးအလေးပေးတော့မှလေးလေးစားစားနဲ့နောက်တော့မှယုံတမ်းမှလည်းပဲအဲဆရာကြီးတန်းနဲ့စမ်းမရင်အကြောင်းကြိုးကြောင်းပိုင်းလိုက်တဲ့အတွက်ကြောင့်အရောက်နေတဲ့ဆရာကြီးရဲ့လမ်းညွှန်မှုကိုယူပြီးတော့မှဒီမှာဒီယောဂီတွေရဲ့အခုဒီခေတ်အခုလောလောဆယ်ဖြစ်နေတာတော့အေးမိတာလို့နှာစေးလို့ချောင်းစေးလို့ဆုပ်ပွေးလို့ပေါ့နော်အဲ့ဒါလေးကိုအလွယ်တကူကြံပင်းစီနိုင်တဲ့စီးပြီးဒီကအဲ့အမေများလို့နဲ့အဘာတန်းလို့နဲ့တိုင်နေပြီးတော့မှယုံတမ်းမှာပေါ့နော်အကယ်များဆရာအကြောင်းပြုလို့မရပါတဲ့အချိန်လေးမှာဆိုရင်ဟာလောလောဆယ်ကျေးဖို့ပေးဖို့အတွက်အစီအစဉ်လေးတစ်ခုတော့စီစဉ်ပေးရပါအောင်ယုံဖို့တဲ့ပါကြပါတယ်နောက်တစ်ခါကျဆရာကနည်းနည်းလေးအရောက်နောက်ကျတဲ့အပိုင်းလေးရှိပါညနေကျမှပဲကျောက်လာတဲ့အပိုင်းလေးရှိပါတယ်ကဲကောင်းပြီအဲ့တော့အဓိကအရေးကြီးတာအချမ်းမကြီးပေါ့ဟုတ်လားနော်ဒါကြောင့်စိတ်ကောင်းရှိဖို့တတိယကိုယ်ကျင့်တရားလေးစားလို့ကျမ်းမာရေးကိုမြူဆိုင်ပါအဝတ်အစားတတ်ခါအနေထိုင်တတ်တရားစကားဝင်တာပဲဘဝချုပ်လို့ပဲမဟုတ်ဘူးယောဂီဝိသုံနေတဲ့ဝတ်တဲ့ယောဂီဆိုတာယောဂီဝိသုံနေတဲ့မှာကြည်ညိုစရာတတ်ပယ်တာညာတန်ကတော့မသင်္ကန်းယုံလာတဲ့အခါမှာသင်္ကန်းကအဝန်းမကြီးပဲနဲ့ရှည်လိုက်တို့လိုက်မကလာပေါင်းဆုံးနဲ့ဆိုကြည်ညိုစရာမရှိတော့ဒါကြောင့်ဘုန်းကြီးတို့ကဏ္ဍယုံမှာဆိုလို့ရှိရင်အရင်ဆုံးဘုန်းကြီးတို့စတင်ရောက်တော့ဆိုတော့ဘယ်တော့ကဘုံဘုံကဏ္ဍကိုစရောက်တော့မှဆိုလို့ရှိရင်ဘုလိုအသက်18လောက်ကိုစရောက်တယ်ပေါ့နော်။ဘုညာ14နှစ်တင်ငါဝတ်တယ်ဆိုတော့တာနာဘောမှာ9နှစ်နေမှာဘုညာကဏ္ဍကိုစရောက်တာ။9ဘောကိုယ်ယူ9ဘောရအဲ့ဒါမှရောက်တာ။အဲ့နန္ဒာမလေးစွန်စားဒါကြောင့်ဘယ်ခွင့်မရှိဘူး။ဘုရားရှိခိုးတည့်တော့ကိုမရဘူး။ဟောစာမောဘယ်မှာကိုမရဘူး။အဲ့ဒီအကြောင်းရင်းမှာဒီတော့မှအကြောင်းရင်းကတောင်းလာကိုယ်အာမတ်ကတောင်းလာဆရာတော်ကနေတော့
送汉水的，干送奶杯的，啊，变做个嘛杯的，把个对的，啊，我的三五个就拢定的啦。啊，你看，这也是不如端的，老去端的，老手端的，平安我不如温阳威的，你现在呢，阿拉这个立即杯的啦。啊，我三家，比如嘛，底下在哪，中家家，把他底下讲的，一种一种嘛，啊，变个出来。啊，老底下在嘛嘛，我有年年龙啊，底下看看不下来，不得，啊，我三家。เดี๋ยวว่าซาว่าซาแล้วว่าซาหาแล้วเว้ยจินยูว่ากูสั่งมาแล้วไม่จินยูแล้วกูก็เลยจินยูออกจินยูวิ่งแล้วกูก็เลยกูด้วยจินยูออกสุดแล้วเด็กเว้ยเนี่ยว่าซาตักอันนี้ใครจะยกที่อาชัดๆๆๆแล้วลงลูกที่บ้านนะแล้วเนี่ยเอ็งเรียนเนี่ยติดกันตัวจันทร์ราตรีจันทร์ไทยจันทร์มาป้าวันจริงอ่ะอ๋อยกไปดูจิ๋วมาจินยูมาลีซ่ามันยันลูกแม่ตั้งโบ้ทำไม กูยังอันนี้นะมึงอยากจะกูจะว่าดูตราเดียกูแต่ก็เลยสุดกูก็เลยกูดูไม่เอาละป้าวันจุ่มเลยตามเราเลยสาวๆเราไม่เอาละเอาว่าซาตักอันนี้ใครจะอภิโยสุดจันทร์ดูตัวหลานแต่อภิโยสุดเลยแต่ยาเอาว่าซาเลยแต่ยาตัวหลานเลยแต่ยาอันนี้ใครเลยแต่ยาอากงตีน่าตายละมาปุ่มมากันเอาจนมาติดตีน่าเป็นชิงกันจ้าจ้าเอาละช่างมันทาร์เรสิกันอยู่ดี สาดกูเลยจูซาลีโอ้สาดกูเดี๋ยวนั่งตรงเดตมาเนี่ยแกสาดกูจะเรื่องนั้นเสียมาทาร์เรสเจนเนอร์อากงนู้นสาริดาเรื่องอย่างนี้ดีละสาริดาเรียนมาเนี่ยปกติเอาไว้อัตติปัญญาแต่ดีเบปีดูเบตามนั้นเบชนะดีกว่าสาริดาปัญญาเรียนช่วยกันพยายามเรื่องนี้แล้วปกติอัตติปัญญาเสียดีกว่าเลยเช่นละแต่ดีกว่าจีนดูมันดู Tapi kalau masih nama nama tanah ni, apa kau yang ada di sana? Tapi ber, anda ber, arah aji tu dengan kita sebenar, tu buat. Tapi kalau cipta sebenar mampu, tapi bermakna visa sebenar siapa? Tapi apa kau mungkin yang tak lagi tu? Tapi kalau mungkin yang tak di atas apa kau ni? Yang tak di atas apa kau ni? Soalnya ia itu semua. Tapi kalau nak kau atas apa kau ya, itu bahagian ni. Sarinya dunia kau ni dengan. Biar mana ada dunia kau di bila. Ati dunia, ada dunia. Ari ati dinya ni, cunda bu ati dinya ni, cuma ada ati dinya ni, dua bu ati dinya ni, tambole. Kalau niu, takkan lu kaji min, cun kaji. Kalau soraya, si min nama si, amian tijeran, oh, kalau makan soraya. Jadi amian bonye solusi, tanah sah juga leka, makan soraya ni, muara ni, lani muara, yogi tu, si mampir ni, ocek bir ni, kambur bir ni, sana bir ni. Aku ye, awak dah tahan tu bijar ya, bokul bule. Surau biar dia cuma bijar ya, mualan langsir ni. Kalau tu tu caca aku semua kan gua bilang mak, soalnya bijar. Di cuma bijar, siapa di mana masih dia biar ya, dia boleh semua kan gua ini bijar. Belum lutar le, kau itu bijar. Kau itu apa? Kau itu cawul le, ni aja ni ke? Kau ni lewat apa? Oh, pria di sana ni macam macam. Makan yang surau biar ini, kiri surau biar ini. Di surau biar ini apa? Cawul ni nak kumara kau itu bijar. Kalau di sialo ini, si makan gua bila jangan sah di si makan gua dan disedi di ojo ini disedi. Eri kan di jumi lah makoi lu yogi tu training kau sosok bila lu tahan lah tu juga lu. Yogi ni bela mana nak tu dia boh apa mana nak bela tahan nak tu dia tu dah bela soalnya cara. Apa lagi no? Ada apa? Bahasa kamu kalau di kau ni kalau dan mati beri hari ni dah. Tiada lagi kau masuk lu, bahagia masuk lu le. แล้วการทำหน้าที่ก็ได้ดีจริงอาซาเป็นเรามาดูตัวเราเองอาจจะไม่ต้องมาแล้วการทำเรามาดามาที่ดีสุดของมูลนิธิแล้วอย่างนี้ชื่อชื่อมโหสถเราใหญ่เหรออุปนิธิอาจจะชื่อสักประมาณว่าสถเราใหญ่อุปนิธิอาจจะเป็นเพียงคนเดียวเป็นลูกเป็นลูกเดียวก็ที่บริษัทมอบมาพายาเมนที่บาบาเมนน้ำมันเนี่ยเดี๋ยวจะพายาเมนนี่ก็ที่บริษัทมอบมาพายาเมนนี่ ต้องอ่ะน้าวิกะไปอ่ะแม่ต้องอ่ะไปเลยโอ้ต้องอ่ะวิกะเนี่ยต้องเลยขอบอกว่ามันดีกว่านะเนาะกับบริษัทมอบบ้ากูเลยน้าเลยเอาเป็นใจยามแม่บริษัทมอบบ้ากูคันนับดีจังแม่คันนับดีจิ๋วบอกพี่น้องเด็กเดียวที่เด็กเดียวมาปาลุ่นเสียงบัลลังก์ไปเจ้าเราอยากรู้ยังเต็มบ้าช้าสาวอาตุกเนี่ยอาตุกเนี่ยโดนเลยเว้ยเด็กที่สุดอะกี่เล็กตั้งเดรย์เด็กที่ยังน้าวเสียงใครอะไรอยากจะไหนมาไม่ละ ฉันจะเล่าอาตุเบบีมาเพียงเหยียบประมาณปีก็ไม่ได้เหยียบเพราะอะไรถ้าจำเป็นที่เดียวสุดเลยจำมาเด็ดดันจ้าจ้ามีมาแต่ยาวเลยจ้าจ้าเนี่ยหน้าเขาเปียไม่ได้ติดบริษัทมอบบ้าไปยามเนี่ยเด็ดเดียวไปยามบริษัทมอบบ้าปามาเลยไปดูเดียวมาเลยเด็ดเดียวมา
ဒိဋ္ဌိပြုတ်ခြင်းနဲ့စိတ်ဒိဋ္ဌိကြောင့်လည်းအပယ်လေးကိုကြားပါလို့ဒုက္ခရောက်နေဘူးဒိဋ္ဌိကြောင့်မလို့မိဘပြင်မစော်ကားကြဘူးဒိဋ္ဌိကြောင့်မလို့လည်းပဲရောက်လို့အကျိုးပေးအကုသိုလ်တွေကြောင့်မလို့အပယ်လေးကိုကြားပါအောင်အဲ့ဒါလေးကိုတော်တော်ဝဝနဲ့ဒီဒိဋ္ဌိကိုကြောက်တော့အောင်ဒိဋ္ဌိပြုတ်ခြင်းနဲ့စိတ်ဒီပေါ်လာအောင်ဟာဒီလောကကြီးကလွတ်ချင်လာအောင်ကိလေသာဒုက္ခတောကလွတ်ချင်အောင်ခွတ်ချင်အောင်လို့ဟောပေးရတဲ့ဇာလန်တာကတဘာဝအာဂမယုတ်တိကိုတော့တာဝေကဉာဏ်နဲ့ဘာဉာဏ်လဲဟေ့အဲ့ဒါဘုန်းကြီးတို့စာလုံးတော့ကာမန္နံအာဒီနဝကထာလို့စာကားကဘယ်လိုဆိုလဲကာမန္နံအာဒီနဝကထာဆိုတာကလောကကြီးကိုနေရာကတာညီးငွေ့တာအပြာကြီးဆိုင်ကြီးပေါ်မှာညီးငွေ့တာကိလေသာရဲ့အကူဓာတ်လောင်တာပေါ်မှာညီးငွေ့တာဒီခန္ဓာကိုယ်ရဲ့နှိစက်ချက်ကိုမြန်မာများလားဒီခန္ဓာမျိုးနောက်တက်ရမှာကိုညီးငွေ့တာအဲ့ဒီညီးငွေ့လာတဲ့ဉာဏ်ကလေးကိုတောင်ဝီကဉာဏ်လို့ခေါ်တယ်ဘာညာလဲဟဲ့ဘာညာလဲဟာဒါကမဟုတ်ဆိုတော့ဘုရားရဲ့ဥပနိတိယတိုင်းအေးဆက်တော့တာနာပြုကြမယ်ဆိုရင်ဘုရားရှင်ကိုရမင်းကြီးရဲ့အလိုတော်ချပေါ့နော်ဒါတိပရိသတ်မောပပါရမယ်နိဒိဋ္ဌိယပါရမယ်သောတာဝိကပါရမယ်လေးအလုတ်တင်ပါရမယ်လေးကပါလဲလေအလုတ်တင်ပါရမယ်အလုတ်ကခန္ဓာဉာဏ်ရောက်တဲ့အလုတ်တင်အလုတ်ပဲဓာတိပညာဓာတိပရမတ်ဓာတိအဖြစ်ဓာတိအပြည့်ဓာတိအရှုခန္ဓာဓာတိအရှုဉာဏ်ဒီလိုကြက်ကြက်နနဝိပန်ပဉ္စစစ်စစ်ပြိမာတရားမျိုးကိုလည်းနာရမယ်လို့ဒါကိုပြောတာဗျာအားလုံးတော့ပါရဲ့လားဒါကြောင့်မလို့ပရိစ္ဆေသမုပ္ပါပါရမယ်ဒေဒီပြုပါရမယ်တာဝေကပါရမယ်အလုတ်တင်ပါရရှုနိမ့်မှတ်နေဝိပန်နာရှုမှတ်နေအသေးစိတ်လေးကိုနားမလဲနားလဲအောင်ရှင်းပြရမယ်သင်ပေးရမယ်ဟောနမငါသစ္စာဆိုင်ရမယ်နမငါပါရလေအဲ့ဒါဓမ္မာဒီအရဟိသမာဓိမှာအချိန်ကအချက်ဘယ်နှချက်လဲ၅ချက်ဘယ်နှချက်လဲ၅ဟာအဲဒါမောဂဥပန္နတိယကံလို့ပြောတာမောဂဥပန္နတိယဘာမှမကိုမလို့ကဟာကျွန်တော်ကမောဂဥပန္နတိယနဲ့အတူပါတယ်ကျွန်တော်ကမောဂဥပန္နတိယနဲ့အတူပါတယ်ဟာဘုံမောင်ကတော့မောဂဥပန္နတိယနဲ့ဟောပါတယ်မောဂဥပန္နတိယဘာတွေလဲလို့မေးရင်ပြောရတော့အဲ့ဒါအသေးသေးချာချာမညံ့ချာနဲ့တိအောင်လုပ်ကြမညံ့ချာနဲ့ပြောပါလေဟေ့အလိုတော်ပါရတာဒီအစင်မပါပဲနဲ့တောရမန်တီယုံထုံးဆန်းဒါကြောင့်အရိယာဖြစ်ခြင်းရဲ့တရားကိုအကျဉ်းထုတ်ပါအရိယာဖြစ်ခြင်းရဲ့တရားကိုအကျဉ်းထုတ်ပါဘာတရားကိုအကျဉ်းထုတ်မှာတိပရိစ္ဆေသမုပ္ပါပါရမယ်နိဒိဋ္ဌိယောပါရမယ်သုံးတံဝေကပါရမယ်လေးအလုတ်တင်ပါရမယ်ငါသစ္စာဆိုင်ရမယ်ဒါကြောင့်သစ္စာဆိုင်တာသစ္စာကထာအလုတ်ဝိတရားဟောပြတာကနိခမ္မကထာ။ဟောဒီဘက်ကရုပ်လိုကြီး။တံဝေကညာတရားတွေဟောပြတယ်ဆိုတာကတော့မေတ္တောကောင်းလို့နှလုံးသားထဲမှာတကယ်ကိုဟောညီဝိညာတဲ့သဘောလေးကာမဏအာဒီနဝကထာလို့ခေါ်တယ်။ဒါကြောင့်ကာမဏအာဒီနဝကထာရဲ့နိခမ္မကထာရဲ့သစ္စာကထာရဲ့ကာမဏအာဒီနဝကထာကတံဝေကညာနိခမ္မကထာကဝိပဿနာညာဒီသစ္စာကထာကမညာတဲ့ကြာရှင်းလားဒါဒီတရားဒီအစင်ကမဟုတ်ဆိုလေးထွင်ထားတာလားမဟုတ်ဘူးမဟုတ်ဘူးဘုရားရဲ့အလိုကြဟမ်ဘုရားရှင်ရဲ့အလိုတော်ကြရှင်းလားဒါနဲ့တောင်ဝင်ကညာနဲ့အတုပါတဲ့ဒိဋ္ဌိခံနေရင်ဘာအရိယာဖြစ်နိုင်မှာမလားဟာဒါနဲ့ဘာပြုတ်ဖို့အရေးကြီးတော့ဒိဋ္ဌိတုတ်ရှင်နဲ့ဘာနားတယ်မှာခန္ဓာပရိစ္ဆေသမုပ္ပါနားတယ်မှာအစင်မှန်ရင်နိဗ္ဗာန်ရင်အစင်မှန်မှနိဗ္ဗာန်ရဓမ္မာတိပတိဘာတိပတိလဲဓမ္မာတိပတိအတိပတိဆိုအကြီးမှုအရိဝိသဘာလဲဘုအရိယာပြည့်စုံအကြီးမှုထားမှာဓမ္မာတိပတိအချက်ကလည်းချက်ပိရိသမောပါပါရမယ်နိရိယောပါရမယ်သုံးသံဝေကပါရမယ်လေးအလုတ်တင်ပါရမယ်ငါသစ္စာဆိုင်ရမယ်ဟောဘယ်နှချက်ဟဲ့ဓမ္မာတိပိလို့ခေါ်ပါတယ်ဗျာအတိပိတရားကလည်းပါတော့ဘုံပါပါတိကလောကဘုကအတ္တာဒီပတိနိကလောကဒီပတိတောဓမ္မာတိပတိအတိပိသုံးပါးလက်ကင်ထားပြီးတော့ကြိုးစားနိုင်မယ်ဆိုရင်တို့ဒီဘဝသောတာပန်တီကိုတီးရမယ်လို့ဆုံးမြတ်ချက်ချပါဘူးခေါ်
တို့ဒီတစ်ပတ်မှာကျတော့ကိုတို့တရားစင်တဲ့လုပ်ငန်းစင်မှာပြဘုန်းကြီးကတင်နန်းသားကိုတော်လေးတွေလည်းပဲကိုတို့အစီအစဉ်ချောမှုစီချင်တဲ့အတွက်ကြောင့်မလို့အာနေ့လည်းတစ်နိုင်နဲ့နှစ်နိုင်မှာဆက်ရလုံးတော့ဆရာတော်ဥတ္တမတာရာရဲ့ဘုံဘုံရဲ့ဆရာပေါ့နော်အပေးတော်အသားတော်အယိုးတော်ကနေဓာတ်တော်အကြောင်းချစ်တော်မူပါတယ်ဆရာတော်ဘုရားကြီးရဲ့အတန်ကောက်ရုပ်ပေါ့အလုံးမတန်နာရခဲ့ပါလေဒီအတန်နဲ့အတန်ကောက်ရုပ်ပေါ့အတန်ကတော့ရှိရှိနဲ့ဒီရုပ်ပိုင်းဆိုင်ရာကြတာဘုန်းကြီးတို့ဓမ္မတော်ကြီးကလည်းစတင်လို့မှာဖြန့်ချိသေးတာဖြစ်တဲ့တကြောင်မလို့အလုံးမတန်ရှားပါတဲ့သူဖြစ်ပါလေအဲ့ဒါဆရာတော်ကြီးရဲ့အာတစ္ဆာတရားခဏညောတရားအလုတ်တင်လုပ်ပြီးတရားတွေကဒီတစ်ပတ်မှာပရိစ္ဆတ်သမုပ္ပါဒ်သင်္နန်းနဲ့ပတ္တဒဏ္ဍာနန္နပိုင်းတောင်ကြီးမြို့မှာဆရာပြားကြီးဟောကြားတဲ့နန္နပိုင်းတရားတွေကိုအစအဆုံးဆယ်ရက်လုံးလုံးကိုဘုန်းကြီးနေ့တနာရီတိုင်းတနာရီတိုင်းမှာဟောဆရာပြားကြီးကဟောကွက်ပြောကွက်တွေကိုဒီတပည့်တွေလည်းပဲအကုန်လုံးရရှိအောင်ဘုန်းဘုန်းကဒီစင်မီကျွန်းဆရာပြားကြီးရဲ့ဓမ္မမှာ6နှစ်လုံးလုံးဒီနိပညာရတိဒီပရိစ္ဆာသမုပ္ပါဒ်သာလုပ်တဲ့လူကနပတ္တရအများကြီးပေါ်နေတာတည်ယူပညာခဲ့ပါတယ်အဲ့ဒီအတွက်လည်းပဲဆရာပြားရဲ့ပူဇော်တော်အပြင်ဒီတက္ကရာမတွေလည်းအဲ့လိုကြက်ကြက်ပြန့်ပြန့်အပေးတော်အသားတော်အယူတော်ကဓာတ်တော်ကြအောင်ကျင့်အောင်ပါတယ်ဆရာပြားကြီးပြီးတော့ဆရာပြားကြီးရဲ့အထုပ်ပတ်ပြီးတော့ဆရာပြားကြီးရဲ့နောက်ဆုံးပြိဋိပန်ဆံတဲ့အခါမှာဓာတ်တော်ရဲ့ကြားသွားတဲ့ခန္ဓာအဲ့ဒီခန္ဓာတွေပါအကုန်လုံးရောက်လို့နေ့တိုင်းနေပေးကြသည့်ပြုမြင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဆရာပြားကြီးရဲ့တရားတော်ကိုလည်းပဲအော်ငါတို့ယဟန္တာအရှင်မြတ်ကြီးစစ်စစ်ကြီးကဒုက္ခတမတရားမှန်ပြပေးနေတာပါလားလို့ဒီလိုကောင်တော့ပြောပါမယ်နော်နမတေမဟုတ်ဆရာပြားကြီးပေါ့ဗျာဆရာကြီးမှလည်းကြနမတေဆရာပြားကြီးဥပနိတိယခန္ဓာကြီးဆရာပြားကြီးရဲ့လမ်းကြောင်းမှာရှောက်လမ်းပြီးတော့မှအတွေ့တော်အသားတော်အယိုးတော်ကတတ်တော်ကြောက်ချင်တော်မူသွားတဲ့စေပြင်းကျွန်းဆရာပြားကြီးရဲ့တရားတော်များဟုတ်ပြီနော်အဲ့ဒါဘုန်းကြီးတို့ပေါင်းဆက်ပြီးတော့မှကျေးဇူးဆက်ပေးသွားမှာဖြစ်ပါတယ်ဒါယောဂီတို့အလွန်မတန်ကံကောင်းလို့ဒီလိုသူတော်ကောင်းကြီးလမ်းညွန်ပြပေးတဲ့တရားနိလအတိုင်းတို့ပွားများအတုဝင်ရတယ်လို့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ယောဂီစည်းကမ်းနဲ့လျော့ညီစွာကြိုးစားမြတ်ပုံများအတူအမယ်ဟုတ်ပြီနော်နောက်ပြီးတော့မှတို့ဒီမှာကျမ်းမာရေးတကယ်ကိုထိခိုက်တာတဲ့ပုဂ္ဂိုလ်ခါခွဲတာတဲ့ပုဂ္ဂိုလ်အယုတ်တွေစုံနေတဲ့ပုဂ္ဂိုလ်အယုတ်ကလူကောင်းအယုတ်တွေပေါ့နော်လူကောင်းအယုတ်တွေကပျက်စီးသွားလို့ဆိုရင်ပြန်လောရတာလို့လည်းခက်ခဲပါတယ်အဲ့တော့လူကောင်းအယုတ်ပျက်စီးနေတဲ့ပုဂ္ဂိုလ်များနောက်ပြီးတော့တကယ်ကိုပဲဒူးတွေခွဲထားလို့စီယိုထွက်ထားတဲ့ပုဂ္ဂိုလ်များခွဲစိတ်ထားတဲ့ပုဂ္ဂိုလ်များထိုင်ဖို့ရအတွက်ဒီလိုငုတ်တုတ်ထိုင်လိုက်ခြင်းအပြင်လို့ထိုင်လိုက်ခြင်းအပြင်ခါကိုအပြင်ထိုင်လိုက်ခြင်းအပြင်တော့လည်းကောင်းဒူးခွေးအပြင်တော့လည်းကောင်းတရားရောကျမ်းမာရောအလုံးကိုထိခိုက်နေနိုင်စေမယ်။ကျမ်းမာရတကယ်ကိုမှန်မှန်ကန်ကန်တကယ်ကိုကျမ်းမာရထိခိုက်နေတာပုံပုံမျိုးများရှိခဲ့လို့ရှိရင်ဆရာဝန်ရဲ့လမ်းညွှန်မှုကလည်းပဲတမန်ကိုမထိုင်မှန်းနဲ့ဒီလိုပဲကလကန်နဲ့ပဲထိုင်ပါလို့လမ်းညွှန်မှုရှိခဲ့တဲ့ယောဂီများဒီကမှအရွယ်ကြီးတဲ့ပုံပုံများပါခဲ့မယ်ပေါ့နော်။အဲ့ဒီကျမ်းမာရအဓိကထားပြီးတော့မှပုံပုံတော့တကယ်နားလည်မှုနဲ့အတူစီစဉ်ဆောင်ရွက်မှဖြစ်တဲ့ကြောင်းအကယ်၍ဒုနာခါနာခွဲထားတယ်တကယ်ပုဂ္ဂိုလ်များရှိရင်မတည့်ရပြီပါပုံပုံဆက်လက်ထိုင်နေစဉ်းစားပြီးမှာပါမတည့်ရပြီပါအာမနာပါနဲ့တကယ်စဉ်းစားပြီးမှာပါပုံပုံတို့နော်ဒါကတော့ပုံပုံတို့ကနားလည်မှုပဲတကယ်ကိုဒုနာခါနာပုဂ္ဂိုလ်ကလည်းအတ္တတည်းတည်းထားပါခုနကကိုချင်းတရားတွေလည်းပုံပုံတို့အကုန်လုံးသင်ကြားပြီးဖြစ်ပါတယ်တကယ်ကိုဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်ပုံပုံတို့ကဆောက်ရှောက်ပြီးမှာပါဟိုတကယ်ကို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 တော့တက်ပြီးတော့ညာတော့အားကြီးရဲ့ပဲတကယ်တဘာဝတရားရဲ့ခန္ဓာရဲ့ပြည့်တဲ့ကိုမမြင်မဖြစ်တတ်တဲ့အခုကတကယ်ကိုဖြစ်နေတဲ့ပုံပုံတွေကဘုညာကုညီဆောက်ဆောက်ရှင်တဲ့အဲ့ဒါဘုညာတို့မှာဘယ်ဟောင်းမှကြီးမားတဲ့ဆွဲလမ်းနေမထားဘူးအတ္တလည်းမဆန်ဘူးပြည့်ရတာကတော့ပေတွေဝါလည်းလည်းမထားပြီးပါဘူးယောဂီတွေဘုံမှာမြေလိုက်နဲ့ညာပေးပါတယ်နောက်တော့အာလုံနဲ့နားလည်းပေးပါတယ်ဘုံမုံတို့ကနားလည်ပြီလို့ပဲယောဂီတို့ကလည်းနားလည်မှုပြီစီချင်ပါလေစနေတကြလေးပေါ့နော်ကဲကြည့်လိုက်ပါအောင်ဟမ်59အဲ့ဒီ59ရဆိုရင်အဲ့ဒီ15ခုပေါ့နော်ခု15ခုကလွဲပြီးလို့ရှိရင်ကျန်တဲ့ခုအကုန်လုံးပြထုတ်ပါဒီ15ခုပဲဘယ်လိုထိုင်ကွန်ပြီးတော့မှဖြစ်ပါလေအဲ့တော့နည်းနည်းလေးကြာလို့ဒီကောင်းလေးနည်းနည်းဒါတော့သဘာဝတရားပါပဲအဲ့တော့တဘာဝတရားကိုတမညာလက္ခဏာဖြစ်မြောင်းကြည်နိုင်မှဖြစ်ပြက်ဆိုတာကိုတွေ့မှဖြစ်တဲ့တခြားကျန်တဲ့ကိလေသာမှထမ်းတဲ့ပုဂ္ဂိုလ်များအတွက်ကလည်းပဲခန္ဓာကိုယ်တွေကပွားပြပြောင်းလဲနေတဲ့တမညာလက္ခဏာကိုတွေ့အောင်ကြိုးစားပါမယ်။အဲ့တဘာဝလက္ခဏာတမညာလက္ခဏာအလုတ်တင်လုတ်ပြီးခန့်တဲ့ဘုန်းကြီးတို့တည်တည်ချာချာကိုစဉ်းစားပြပါမယ်ဟောပြပါမယ်။အဲ့တော့ဒီနာမကလေးတွေအကုန်လုံးမှတ်လိုက်နော်။မှတ်ပြီးတဲ့အခါကျလို့ရှိရင်အဲ့ဒီနာမနေရာမှာသူတို့နာမကိုသူတို့ကလည်းကြားစားထားမယ်နော်။ဒီနေရာမှာတော့က
จะในโยมอาหารเริ่มเสียชีวิตไปแล้วเข้าไปเนาะอันเราเอาแต่ยากนี้แต่ขึ้นมาจากมาเราเงินเสียเราอาวุธสิ่งที่เป็นแม่สังฆาอุปนิสัยสิ่งนี้เนาะอันเราคุยจะมันจะเสียชนะดีนะยิ่งเรามีอีกว่าอีกขนาดนั้นเป็นอริยะโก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 เนี่ยตัวเราบางอย่างอริยะสิ่งที่เราจะมาเสียแต่เราบูชาอยู่ฮันนี่แหละ